ရိုဟင်ဂျာတပ်သားလောက်ထိရှိနေတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကော့ဆပ်ဘဇားကဒုက္ခသည်စခန်းနေတဲ့ကိုမြန်မာနိုင်ငံဘက်ကအသက်ရောက်လာတဲ့ဒုက္ခသည်တွေမှာအသက်45နှစ်အရွယ်ရိုဟင်ဂျာအမျိုးသားမူစတာဖာကာမဲလဲပါဝင်ပါတယ်။ Many about the universe or like me Sara Lama Madre Mustafa ga tu ne tu mi da su ro ha Rohingya a myaw mya tei song ya de Sakai bi ne myaw pai Maung Daw myo ni ga drone tat khai mu go ko rue chong ga ya pi atat be ga ni ti ti le lu myaw khe da lo pyan pyo pya ba de Maung Daw myo ni ma AA tat phwe ri ga pye khat lite motor bong ni chaung tu ye tu tu u ba win lu tor tor mya mya tei song go ne chaung lu myaw la de tu ri ha chon le de chon ba ma pong kho ni ga ja pi Bangladesh nai ngan bat go ye ku bi thwat pye yauk chi ga de chaung writer go pyo pya ga ba de ဩဂတ်လ9ရက်နေ့ကရိုင်ဂျာအများပြားတည်ဆုံခဲ့ရတဲ့ဒရုန်းတိုက်ခိုက်မှုကိုကိုရွေ့ကြုံခဲ့သူ၃ဦးကဒီတိုက်ခိုက်မှုကိုအာရခတပ်တော် AA ကပြုလုပ်ခဲ့တာလို့ရိုက်တာကပြောခဲ့ပြီး AA ဘက်ကတော့မြန်မာစစ်တပ်ကတိုက်ခိုက်ခဲ့တာလို့ပြောထားပါဗျ။ရိုင်ဂျာဒုက္ခသည်တွေကိုအကူအညီပေးနေတဲ့ MSF အဖွဲ့ကတော့ပြီးခဲ့တဲ့ရက်တွေအတွင်းမှာကြီးစံမှန်တာနဲ့ဘုံစာမှန်တာလို့တိုက်ပွဲကြောင်ရလာတဲ့ဒဏ်ရာအပြင်းထန်ခံစားနေရတဲ့သူ54ယောက်လောက်ကိုကုသပေးခဲ့ရတဲ့အကြောင်းဒီလူနာတွေက40ရာခိုင်နှုန်းလောက်ကအမျိုးသမီးနဲ့ကလေးငယ်တွေဖြစ်တဲ့အကြောင်းပြောပါရစေ။ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုအခုနောက်ပိုင်းမှာထပ်ရောက်လာတဲ့ရိုဟင်ဂျာဗန်ယောက်ရှိမလဲဆိုတာတော့တိတိကျကျမသိရသေးပါဘူး။ကော့ဆပ်ဘဇားဒုက္ခသည်စခန်းအကြီးကဲကာမဲဟူဆိန်ကတော့ပြီးခဲ့တဲ့ရက်သက်ရက်တွေအတွင်းမှာလူ9000ကျော်လောက်အသစ်ထပ်ရောက်လာတယ်လို့ပြောပါရစေ။ဒီတရတော့ရေကဆွဲကနာကိုရှိအာရာရီဗူဇီကမမဒါအစဒီတာအသက်ရောက်လာသူတွေဟာစခန်းထဲမှာခက်ခက်ခဲခဲနေထိုင်နေရတဲ့အကြောင်းအစိုးရအနေနဲ့သူတို့ကိုဒုက္ခသည်အစီအနဲ့မှာထည့်ပေးပြီးနေစရာနဲ့စားနပ်ရိက္ခာအကူအညီတွေပေးဖို့စီစဉ်သင့်ပါတယ်လို့သူကပြောပါတယ်။သူပြောတဲ့လူအသက်9000ကျော်ရောက်လာတယ်ဆိုတာတကယ်ဟုတ်မဟုတ်ရိုက်တာကနေအတိမပြုနိုင်သေးပါဘူး။ရိုက်တာကကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR ကိုဆက်သွယ်ခဲ့ပေမဲ့တုံ့ပြန်မှုမရသေးပါဘူး။ဘင်္ဂလားဒေ့ရှ်နိုင်ငံဟာရိုဟင်ဂျာတွေထပ်ပြီးလက်မခံနိုင်တော့ဘူးလို့မကြခင်ကဖွဲ့စည်းလိုက်တဲ့ဘင်္ဂလားဒေ့ရှ်ဂျာဖြတ်အစိုးရရဲ့နိုင်ငံသားကြီးအကြံပေးမိုဟာမက်တော်ဟစ်ဟူဆိန်ကရိုက်တာကိုပြောပါတယ် And the world should take charge of that. They should put pressure through appropriate countries on the Arakan army who is the main actor in အခြားနိုင်ငံတွေအနေနဲ့ရိုဟင်ဂျာတွေကိုလက်ခံထားပေးဖို့နဲ့ရင်းသားတွေကိုအေးအေးရဲ့တိုက်ခိုက်မှုတွေရတန်းအောင်လဲတကဘာလုံးကဝိုင်းပြီးဖိအားပေးကြဖို့သူကတောင်းဆိုပါတယ်အရဟရမဒါဆေဘာဂီမိုဂိုလီရဝဒါဆေဒူမာရာအလားတူပဲနေအိမ်ကိုစွန့်ခွာပြီးမိသားစုနဲ့အတူထွက်ပြေးလာတဲ့မိုဟာမက်ဆာဘာဆိုသူအမျိုးသားကလည်းသူတို့မိသားစုဟာအခုတော့ဦးလေးတော်ဆက်သူတူနဲ့အတူနေနေရပေမဲ့ငွေမရှိတဲ့အကြောင်းကလေးတွေအတွက်လိုအပ်တဲ့ဆေးဝါးတွေမဝင်နိုင်တဲ့အကြောင်းဘာပဲဖြစ်ဖြစ်သူ့မိသားစုအသက်ရှင်တာမှုဆက်ပြီးရုန်းကန်သွားမယ်လို့ပြောပြခဲ့ပါတယ်ခင်ဗျာကျွန်တော်ရဲကောင်မြန်မာမှာဒီသတင်းကိုအမေရိကန်နိုင်ငံဝါရှင်တန်ဒီစီမြို့တော်အာရဖီယုံကျောက်ကနေထုတ်လွှင့်နေတာဖြစ်ပါတယ်